မင်္ဂလာပါကုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့မိုးကောင်းကင်၌တိမ်တိမ်များဆိုတဲ့ဝတ္ထုအပိုင်း၄ပဲဖြစ်ပါတယ်။နားဆင်ခံစားအားပေးကြပါဦး။နေပါဦး။ကားနဲ့လိုက်ဖို့ပေးမယ်ဆိုလည်းမရ။သူ့ဘာသာသူလမ်းလျှောက်ပြန်သွားသောမိုးအောင်ကြည့်ရင်မျက်မှောင်ကျော်စဉ်းစားနေမိသည်။ဟုတ်တော်လေဟုတ်သည်။မိုးအောင်သည်ဘယ်တော့ခါကမှသူအိမ်တွင်ကြာကြာမနေတဲ့သူမိမခင်မေဦးကမကြိုက်မှန်းကိုမိုးအောင်သိသည်ထို့ကြောင့်သူနှင့်စကားစမြည်ပြောစရာရှိလျင်သူ့ကိုအပြင်ခေါ်ထုတ်သွားတတ်သည်ငကူကလေးရမှမိုးအောင်ပေါ်အမြင်မကြည်လင်သောသူမိမခင်မေဦးကသူ့ကိုအပြင်ခေါ်ထုတ်သွားတတ်သောမိုးအောင်ကိုပို၍ပင်မနှစ်သက်ခင်မေဦးအမြင်မကြည်လင်အောင်သူကရှင်းပြอยู่လည်းမရအိမ်မှာထိုင်ပြီးအိန္ဒြေရရစကားပြောဆိုလို့ရပါရဲ့နဲ့ကြုံရလဖေးဆိုင်ထိုင်ပြီးတောင်ငေးမြောင်ငေးနှင့်အရေးမရအဖက်မရအချိန်ကုန်ခံသည်ဟုခင်မေဦးကထင်သည်ဒါတော့မိုးအောင်ကအရက်မတောက်တဲ့သူကသာတခါတရံဘီယာလေးပါလီတောက်တဲ့သည်မိုးအောင်သာအရက်တောက်တဲ့လူကတော့ခင်မေဦးဘလို့ပြောလိုက်မိမသိတော်တော်တော့ကြွားကြတာပဲဟုမျက်မှောင်ကျော်တွေးလိုက်မိသည်မာယောက်ျားချင်းအလွမ်းဆက်ခင်းတာကြည့်လို့မကောင်းနော်နောက်ကရောက်လာသည့်ခင်မေဦးစကားကြောင့်မျက်မှောင်ကျော်အတွေးရက်သွား၏မင်းရလေကွာမြေမောင်ကျော်ညီးတော်ရင်အိမ်ထဲပြန်ဝင်လာပြီးဂလက်ထိုင်ပေါ်ထိုင်လိုက်သည်မောင်ကကိုမိုးအောင်ပေါ်တော်တော်အလေးနဲ့ထားတာပဲနော်ခင်မေဦးကသူ့ရှိတွင်ဝင်ထိုင်ရင်းပြောသည်ခင်မေဦးသူ့ကိုစကနာထိုးတော်မူဟုမြေမောင်ကျော်သိလိုက်သည်အလေးနဲ့ထားပေါင်းသင်းသင်းနဲ့လူတယောက်မှုပေါ်ကွာမြေမောင်ကျော်ခဲအေးအေးပြန်ပြောလိုက်သည်မောင်ကဒီဘာမှမဟုတ်တဲ့လူတယောက်ကိုဘာဖြစ်လို့ဒီလောက်ဦးစားပေးနေရတာလဲခင်မေဦးပြဿနာရှာပြီဟုမြင့်မောင်ကျော်ထင်သည်မောင်အတွက်တော့မိုးအောင်ဟာဦးစားပေးဆက်ဆံရမယ့်လူတယောက်ဖြစ်နေလို့ပေါ့မြင့်မောင်ကျော်စကားမများခြင်းအေးအေးဆေးဆေးဖြေလိုက်သည်ခင်မေဦးကမျက်နှာကိုတစ်ချက်မေ့လိုက်ရင်မနက်ကကလေးမွေးလေးကိုလာတဲ့မောက်မိတ်ဆွေအများကြီးရှိရပဲဘာဖြစ်လို့ဒီလူကြမှာထူးထူးခြားခြားအေဂရီနဲ့မိတ်ဆက်ပေးရတာလဲမြင့်မောင်ကျော်ကခင်မေဦးကိုကြည့်လိုက်ရင်သက်ပြင်းတစ်ချက်ချလိုက်သည်မောင်ကယူယူမိတ်ဆက်ပေးတာပဲမေဦးကဘလို့ထင်းလို့လဲမေဦးကမောင်ဟာဒီမိုးအောင်နဲ့ကြမှာအရန်အကဲပူလွန်းနေလို့ထင်းလို့ပါမြင့်မောင်ကျော်ဘာမှပြန်မပြောတလိလိတက်လာသောဒေါသများကိုပွင့်ထွက်မသွားအောင်ထိန်းချုပ်ထားရ၏မမေဒီမဒီမတမီးလေးကမိုးအောင်ပေးသွားသောဈေးတံကောင်ငှက်ရုပ်ကလေးကိုခင်မေဦးရှိမှလာကစားပြနေသည်ငှက်ကောင်းလေးကဝင်လိုက်ထွက်လိုက်နှင့်ပေးသန်းဒီအဆုပ်ပလုတ်ချုပ်နင့်ကကုလားကလေးကကြည့်လို့မရဖြစ်နေတာဒီအဆုပ်အပြက်အရုပ်ကမှစော့ကျင်တဲ့ကလေးခင်မေဦးသည်ကလေးလက်ထဲမှဈေးတံကောင်ငှက်ရုပ်ကလေးကိုဆွဲဆောင်ယူပြီးလွှတ်ပစ်လိုက်သည်ကလေးကဝါကနေအော်ငူလိုက်သည်ဈေးတံကောင်ငှက်ရုပ်ကလေးကအိမ်ဘဝခြေတုပ်ကုန်အနည်းသို့ကျသွား၏မြင့်မောင်ကျော်ဝုန်းကနေထရလိုက်သည်သူဘလို့မှထိမ့်မရတော့မင်းဘလို့လှုပ်လိုက်တာလဲမေဦးမင်းတိတ်လွန်သွားပြီမြင့်မောင်ကျော်ဤလေတံကတင်းမာနေသည်ရှင်မြင်းတဲ့အတိုင်းပဲကျမလှုပ်ပစ်လိုက်တာလေဘယ်နှခုနှစ်ကမှမသိတဲ့ဒီအယုတ်အဆုပ်အပြက်နဲ့ကျမသမီးကိုပေးမကစားနိုင်ဘူးခင်မေဦးကခက်ဆက်ဆက်ပြန်ပြောသည်ဟဲ့ကစားခြင်းဟိုစပွဲပေါ်မှာကြိုက်တဲ့ဟာဖောက်ကစားဒီအဆုပ်အပြက်အရုပ်ကိုမှတိတ်ပြီးမက်ပြမနေနဲ့ငိုနေသောခလီဘတ်သူလှည့်၍စပွဲပေါ်တွင်တင်ထားသောငွေနေလက်ဆောင်ပစ္စည်းများကိုလက်ညှိုးထိုးပြရင်းခင်မေဦးအော်လိုက်အတိတ်ပဲမရှိလိုက်တာခလီပဲကြိုက်တဲ့အရုပ်ဆော့မှာပေါ့အထုပ်ကြီးကြီးပကင်လှလှထုတ်ထားမှကစားစရာလားကွာမြင့်မောင်ကျော်အသံကဒေါသကြောင့်ဟိမ့်ထွက်သွားသည်ရှင်ဘာအကြောင်းနဲ့မှကိုမိမကိုကိုတက်ခေါက်စရာမလိုဘူးခင်မေဦးကပြန်ပြောသည်လိုတယ်တိတ်ကိုလူတယ်မင်းကပစ္စည်းတော်တော်မတ်တဲ့မိမမအရန်ကိုလူတယ်ကျမမမိုးတာမဟုတ်ဘူးရှင်မဆွတ်ဆွေးနဲ့ရှင်းတငယ်ချင်းကကတ်တာခလေးမွေးနေ့လက်ဆောင်ပေးစရာရှာလို့အိမ်ကျူအိမ်ကြားထရန်ကြောင်ထရန်ကြားပစ္စည်းတွေလာပေးရတယ်လို့ကျမသမီးရှင်းသမီးကလမ်းပေါ်ကကလေးကချီကလေးကွာကလေးမဟုတ်ဘူးဒီအယုတ်ကိုဆိုတာနဲ့ကလေးကချီကလေးကွာကလေးဖြစ်တယ်လို့မင်းဘာနဲ့သတ်မှတ်မလဲအယုတ်ဒီမှာယာဇဝင်ရှိတယ်သိလားမင်းနားလေလားရှင်ရှင်းတငယ်ချင်းမကလိုက်ပြီးပေါက်ကရည်ဆင်ကြီးပေးမနေနဲ့ကျမတမိုင်းဆရာတယောက်မဟုတ်ဘူးမတော်ရင်ကောင်းမယ်ထင်တယ်မြင့်မောင်ကျော်ဤဒေါသက
အရှိန်မြင့်လာသည်ခင်မေဦးကလည်းမခံမတော်နိုင်ဘူးကျမပြောရလိမ့်မယ်ကျမသမီးကိုနှိမ်တာကျမမခံနိုင်ဘူးဘယ်နဲ့အယုတ်အဆုတ်ကူမှမွေးနေလက်ဆောင်ပေးရတယ်လို့သွားဝယ်စမ်းမှာဒီခက်ကြီးတဲ့တထောင်လောက်ပေးရင်ကလေးပစ္စည်းတွေပေါလို့ကလေးဘောင်းမီတစ်ထည်မှမတကာပေးရရင်1500ပေါ့အခုတော့ကြည်လေကြုံရကြပန်းလုပ်တဲ့သူကကြုံရကြပန်းအယုတ်အဆုတ်နဲ့ကလေးကိုနှိမ်တာရှင်ရအဲ့ဒါကိုကိုသမီးဘက်ကမနာပဲတငယ်ချင်းဘက်ကနာရတယ်လို့အံ့ရောကလေးကငိုရင်းစကားများနေတော့အဖေကိုတလက်အမေကိုတလက်ကြည့်နေသည်မင်းပါဇက်ရှိတိုင်းရှောက်ပြောမနေနဲ့မိုးအောင်ကငါသမီးကိုနှိမ်မဲ့လူစားမျိုးမဟုတ်ဘူးမင်းမိုးအောင်ကြောင့်ဘယ်တော့သိလို့လဲဘာမသိရမှာလဲရှင်တငယ်ချင်းအကောင်းစားကြီးကလူညွန့်ခူးစားတဲ့လူလေအလုံးရှိအကိုင်းမရှိဟိုးယောင်ယောင်ဒီယောင်ယောင်နဲ့ယောက်ျားတံမဲ့နေပြန်တို့ပေးစားတယ်လူလက်ကြောမတင်းတဲ့သူရှင်သာအထင်ကြီးပြီးနှင်းအေဂရီနဲ့မိတ်ဆက်ပေးရတယ်လို့ဟမ်ကျမတငယ်ချင်းနဲ့မိုးအောင်တန်လို့လားဒါကြောင့်ဒီကတမင်ကမိုးအောင်ဘာလို့လုတ်တယ်ဆိုတာအေဂရီသိသွားအောင်တမင်ကိုမေးပေးလိုက်တာလေအလကားတန်မိုးမရှိတယ်လူခင်မေဦးဤစကလုံးများကြောင့်မြင့်မောင်ကျော်အသားများတဆက်ဆက်တုံလာသည်မင်းပါဇက်ကိုပိတ်လိုက်တော့ဆက်ပြောရင်မင်းနဲ့ငါရှင်းမရတဲ့အထိရှုပ်ကုန်နေမယ်ဂုံဂုံပြောမယ်ကွာမင်းငါညီကူမောင်နှမတွေကိုစော်ကားရင်စော်ကားအေးမိုးအောင်ကူတော့မစော်ကားနဲ့မင်းဇီးသီးတဲ့မက်ပြိုင်မလုံနဲ့မိုးအောင်ကူဟိုလူနဲ့မတန်ဒီလူနဲ့မတန်ဘူးလို့ပြောအောင်မင်းကဘာမှမလုပ်လေမင်းမှတ်ထားမိုးအောင်ကမင်းတကူလုံးကိုရွှေချထားလို့ရတယ်နောက်တစ်ခါမိုးအောင်ကိုစော်ကားလို့ကတော့မင်းနဲ့ငါအကွဲပဲဆိုတော့မင်းမျက်မျက်မှတ်ထားမြင့်မောင်ကျော်ဒေါသကြောင့်ခင်မေဦးကိုစကားအဆုံးစုံထိပြောလိုက်မိသည်ခင်မေဦးကမြင့်မောင်ကျော်ကိုကြောင်ငေးပြီးကြည့်နေသည်ခင်မေဦး၏ပါပြင်ပေါ်သို့မျက်ရည်များစီးကြလာသည်သူယောက်ျားသည်တခါမှသူ့ကိုဒီလောက်ထိပြစ်ပြစ်ခါခါမပြောခဲ့ဘူးပဲကျမရှင့်မိန်းမနော်ရှင့်ချစ်လို့ကြိုက်လို့ယူထားတဲ့မိန်းမနော်ခင်မေဦးသည်မျက်မှောင်ကျော်ကိုအံ့ဩစွာကြည့်ရင်းပြောသည်ဘာမှမဟုတ်တဲ့လူတစ်ယောက်အတွက်ကိုမိန်းမကွာမယ်ဟုတ်လားခင်မေဦးငိုရင်းပြောသည်မျက်မှောင်ကျော်နှုတ်ဆိတ်နေသည်ကျမစီးသည်တဲ့မပြိုင်ဟုတ်လားခင်မေဦးချုံဘွဲချငိုလိုက်သည်ပြီးတော့အိတ်ခမ်းအတွင်းသို့ပြေးဝင်သွား၏မြင့်မောင်ကျော်တပ်ပြင်းတစ်ချက်ကိုလေးလေးပင်ပင်ချလိုက်ပြီးသမီးကိုပွေ့ချီကအငိုတိတ်အောင်ချော့လိုက်သည်ခြေသွေးကုန်းနားတွင်ကြာနေသောဆေးတံကောင်းငှက်ရုပ်ကလေးကိုကောက်ယူ၍သမီးကိုပေးလိုက်သည်သမီးကတော့ဘာမှမသိဘာမှနားမလဲအငိုရက်ပြီးစီရန်ကောင်းနှက်ရုပ်ကလေးကိုစော့နေသည်အဝါရောင်ရဘာနှက်ကောင်းကလေးကတကြွီကြွီမြည်တိုင်းစီရန်ကောင်းနေသူဝင်လိုက်ထွက်လိုက်ဖြစ်နေသည်အယုတ်တွေမှာယာဇဝင်ရှိသည်အထူးသဖြင့်မိုးအောင်တို့ဒီစီရန်ကောင်းနှက်ရုပ်ကလေးသည်နတ်ဆိုင်သောယာဇဝင်ရှိသည်ဒါဟုမြင့်မောင်ကျော်ကောင်းကောင်းသိသည်ခင်မေဦးကဘာမှနားမလဲနားလေအောင်လေသူရှင်းပြရင်မရလင်မယားစကားများသည့်အကြောင်းကိုမိုးအောင်သိရင်လေသူ့ကိုအပြစ်တင်မှသိကြသည်ခင်မေဦးကိုသူပြစ်ပြစ်ခါခါပြောလိုက်မိသည်ကိုမိုးအောင်သိရင်သူ့ကိုသိကြပေါ့ကူအပြစ်တင်လိမ့်မည်တကယ်လေသူသည်ခင်မေဦးကိုလွန်လွန်ကဲကဲပြောလိုက်မိသည်အမှန်တော့ခင်မေဦးမှာလေနာကျင်ခံခတ်သောဒဏ်ရာများရှိခဲ့၏ခင်မေဦး၏ဇာတိကဒါယာဝတီခရိုင်ရွာလေးတရွာကဖြစ်သည်သူမိဘတွေကလေသမားလေ9ဧကလောက်ပိုင်သည်မောင်နှမ4ယောက်ရှိသည်ခင်မေဦးကအကြီးဆုံးသူမ၏မောင်အငယ်ဆုံးလေးကိုဝန်ရှိစဉ်ကစ၍အမေကရှောင်းတခင်ကျမ်းမာကြီးချိုးတယ်လာသည်ဇေဘူဝါကနှင့်ငကူကမှမိသားစုများ၍မချောင်လေသောသူမတို့မိသားစုကိုထိခိုက်လာသည်အဖေကအမေကိုတော်တော်ချစ်သည်ဂုံယုံပြီးရှာသည်ကုသည်ဆွေရိပ်မျိုးရိပ်မကင်းသောသူတို့ဤတရားဝင်မဟုတ်သည့်အပေါင်းဆိုင်တွင်လဲပေါင်းပြီးအမေယောဂါကိုကုသည်အတိုးကတော့ပြောမနေနဲ့တော့နောက်ဆုံးခင်မေဦးဤအငယ်ဆုံးမောင်လေးကိုမွေးဖွားပြီးအမေဆုံးသွားသည်ချီထားသည့်ငွေကိုလည်းအတိုးရောအရင်မှမဆက်နိုင်၍လဲတွေအဆုံးခံလိုက်ရသည်ထိုချိန်ရဆ၍မိသားစုဥကွဲတိုက်ပြက်ဖြစ်ရတော်သည်အဖေကအလက်ကောင်နှကောင်ခေါ်ထားပြီးသူများလေတွင်တရင်ငါဝင်လို့သည်အလက်နှကောင်လည်း
အဖေကိုကူရင်ကြောင်းဆက်မတက်နိုင်တော့အငယ်ဆုံးမောင်လေးကိုရွာရှိကြီးတော်ထံမွေးစားဖို့ပေးလိုက်ရသည်ခင်မေဦးကတော့ရန်ကုန်ရှိဆွေမျိုးနီးဆက်အတော်ဆိုသူထံရောက်လာသည်မိသားစုအားလုံးတကွေးတပြားအတော်အိမ်တွင်ခင်မေဦးသည်အိမ်ပေါ်တယောက်လိုအောက်ခြေသိမ်းအလုပ်အကုန်လုပ်ရသည်တခုကံကောင်းသည်မှာသူမကိုထိုအတော်ဖြစ်သူကကြောင်းထားပေးခြင်းပင်ခင်မေဦးသည်ထိုအခွင့်အရေးကိုအမိရဆုပ်ကင်နိုင်ခဲ့သည်အိမ်ပေါ်အလုပ်တစ်ဖက်နှင့်စာကြိုးစားသည်ဆယ်တန်းအောင်ပြီးဘွေးရသည်မြင့်မောင်ကျော်နှင့်အိမ်ထောင်ကြသည်အိမ်ထောင်ကြပြီးစီးပွားရေးချောင်းလဲလာသောအခါမိသားစုကိုစင်ရဲတွင်မှဆွဲထုတ်ခဲ့သည်အဖေနှင့်အလက်ကောင်နှစ်ကောင်ကိုတာယာဝတီမြို့ပေါ်တွင်အိမ်ဝယ်၍ကုံစုံဆိုင်တည်ပေးခဲ့သည်အငယ်ဆုံးမောင်လေးကိုပြန်ခေါ်ဖို့ကြိုးစားတော့လေမရတော့အငယ်ကောင်လေးကသူ့ကိုမွေးစားခဲ့တော့ကြီးတော်လင်မယားကိုသာပို၍ခင်တွယ်သည်အဖေကိုပင်ရင်းရင်းနှီးနှီးမရှိလားခင်မေဦးဆိုဝေးလာဝေးအလွယ်တကူကွဲပြတ်သွားခဲ့တော့မိသားစုဘဝသည်ဘလောက်ပင်ခက်ခက်ခဲခဲပြန်လဲတိဆောက်စေကမူဘယ်တော့အခါမှပြန်မရနိုင်တော့သူ့ဘဝမျိုးပြန်ရောက်မှာကိုခင်မေဦးအလွန်ကြောက်သည်လူတိုင်းကိုဖွင့်ဟပြောရမည်ဟုလည်းရှက်သည်ထို့ကြောင့်သူမဘုရားအကြောင်းစုံကိုနှင်းအေဂရီကဲ့သို့ယင်းဤသောသူများကလွဲ၍မြည်သူကိုမျှမဖွင့်ဟအိမ်မက်တော်မှပြန်မမက်ချင်းမြင့်မောင်ကျော်ကတော့သူမယောက်ျားမှုအကြောင်းစုံကိုသိသည်နောက်ငွေရိုးချီစားသူဆိုရင်ခင်မေဦးယုံရှာဆက်ဆုပ်သည်မိုးအောင်ကတာမွေစည်းတဲ့တွင်နေပြန်လို့ပေးစားသည်ဟုဈေးတွေတချို့ကပြော၍ခင်မေဦးသိရသည်မြင့်မောင်ကျော်မေးတော့အင်းမလို့အဲမလို့ဝိတ်ဝိုက်ဖြီသည်မိုးအောင်ကြည့်ပြန်တော့တာမွေစည်းအနားရှိဆိုက်ကားဂိတ်တွင်တွေ့လိုက်ဈေးရောင်းသည့်ဆိုင်တချို့တွင်တွေ့လိုက်နေဟိုရောင်ရောင်ဒီရောင်ရောင်ဘာမှဒေဒီကြကြမရှိထို့ကြောင့်ခင်မေဦးသည်မိုးအောင်ကိုဒူးဒူးခါခါကြည့်မရယောက်ျားတမင်အလုတ်ကိုလက်ကြောတင်းအောင်မလုပ်ဘဲဈေးတယ်များပေါ်ငွေတို့ချီစားပြီးဘူကြနေသူဟုသူမမြင်သည်လူညွန့်ခူးစားသောသူဟုသူမမြင်သည်မြင့်မောင်ကျော်နှင့်တရင်တနီပေါင်းသင်းဆက်ဆံသည်ဟုသူမလုံးဝမကြိုက်ပူဆိုးသည်မှာမြင့်မောင်ကျော်ကမိုးအောင်ကိုအရေးပေးဆက်ဆံနေခြင်းပင်မြင့်မောင်ကျော်တွင်အစဉ်အတန်းရှိသောအလုတ်ကူစီနှင့်မိတ်ဆွေအပေါင်းအသင်းများစွာရှိတော်လဲမိုးအောင်မှမိုးအောင်ဖြစ်နေခြင်းပင်ဒါဟုခင်မေဦးလုံးဝမနှစ်သက်မိုးအောင်ဘာဖြစ်လို့ဒီလောက်တဲတဲလို့ဆက်ဆံနေရတာလဲဟုမြင့်မောင်ကျော်မေးရင်လေအဖေကရေရရရမရှိမိုးအောင်ဤအလုတ်အကင်ကိုပင်မြင့်မောင်ကျော်အတွင်းကြကြမသိဟုခင်မေဦးထင်သည်ဒါမှမဟုတ်မိုးအောင်နှင့်မြင့်မောင်ကျော်သည်သူမမသိအောင်တခုခုကိုလျှို့ဝှက်ထားကြသလားဟုထင်သည်တော်ကြာသူမယောက်ျားပါမိုးအောင်နှင့်တွဲ၍မဟုတ်တာတခုခုကိုလှုပ်ပြီးအကျင့်ပြတ်သွားမှာဟုခင်မေဦးစိုးရိမ်သည်သူမကိုယ်တိုင်လည်းခက်ခက်ခဲခဲပင်ပင်မှန်းမှန်းတိဆောက်ခဲ့ရသောမိသားစုဘဝလေးလေပြူပျက်စီးသွားမှာဟုခင်မေဦးအလွန်ကြောက်သည်ထို့ကြောင့်လေမိုးအောင်နှင့်ပတ်သက်၍မြင့်မောင်ကျော်ကိုခင်မေဦးပြဿနာရှာနေခြင်းပင်မြင့်မောင်ကျော်သည်ရှည်ရှည်ဝေးဝေးတွေးလိုက်ရင်တပ်ပြင်းတစ်ချက်ကိုချလိုက်သည်အခုနကခင်မေဦးကို "तू ပြောလိုက်တာများသွားသည်"ဟုမြင့်မောင်ကျော်ထင်သည်စကားကိုအဆုံးစွန်ထိပြောချမိလိုက်သည်လွန်သွားသည်မတတ်နိုင်တော့သမီးကိုအငိုးတက်အောင်ချော့ပြီးပြီမိမကိုလည်းချော့ရအောင်ဘာပဲပြောပြောသူ့မိမခင်မေဦးသည်စကားပြောရင်ရှေ့မကြည့်နောက်မကြည့်ပြောတတ်တော့လေစိတ်ရင်းရတော့ကောင်းရှာသည်ဟုသူထင်သည်မြင့်မောင်ကျော်သည်ခင်မေဦးပြန်ချော့ရင်သမီးကိုချီ၍အိတ်ခမ်းတွင်သို့ဝင်သွားလိုက်၏ဟုတ်ကဲ့ပါမိုးကောင်းကင်၌တိမ်တိုင်များဆိုတဲ့ဝတ္ထုအပိုင်း၄ကိုဤနေရာမှာနေထိတန်ခွင့်ပြုပါနောက်လာမယ့်အပိုင်းတွေကိုဆက်လက်ဆောင်မြော်ရင်နားဆင်ပေးခဲ့ကြတဲ့သူများအားလုံးပဲစိတ်ရှိကြံကိုမာတွေ့လို့အိပ်စီတန်လိုရာပြည့်ကြပါစေကျွန်တော်ຫນွေလင်းဟန်ပါအားလုံးကိုကျေးဇူးတင်ပါတယ်